မယ်လို့နေရမယ်ပြမယ်လို့တော့ကျေးဇူးပါဒါဆက်သိနေကျွန်တော်ကြည့်ပါတော်ကြီးပါရှင်းရင်တဲလေးတွေပေးပါတဲလေးတွေပေးပါမေဘယ်လိုပဲနေရအောင်ဒီလာနေလာတယ်